Okay. เซลล์คู่สับปี้တော့ต่อมาจูเวสเมคานิซึมเนี่ยปะทะได้อาจารย์อยู่เสียเปล่าๆไปมาဖြစ်ပါတယ်เนาะအဲ့တော့ဆိုတော့จูเวสเนี่ยပတ်သက်ပြီးတော့သုံးရတဲ့အကြောင်းရင်းจูเวสပေါ်ပေါ်လာတဲ့အကြောင်းရင်းဒီဆရာရှေ့မှာပြောခဲ့ပါတယ် like open way packet loss delay data ဒီ၄ချက်အကြောင်းကိုဆရာပြောခဲ့တယ်เนาะဟုတ်မိအော Jewish mechanism Jewish mechanism မှာဘာတွေရှိမလဲဆိုတော့ classification အမျိုးအစားခွဲမယ် marking အဲ့မျိုးအစားခွဲရတာဆရာတို့က no bias or bias ပေါ့နော်လာမတ data ဆိုလဲမတ database နဲ့ပတ်သက်တဲ့ packet ဆိုလဲ database ပေါ့ဆိုတော့ classification တွေလောက်ရမယ်เนาะအမျိုးအစားတွေခွဲမယ်အဲ့ voice database ဥမာเนาะ FTP ဆိုလဲ FTP เนาะအစားရှိဖြစ်ပေါ့ဆရာတို့ဘာလို့လဲဆိုတော့ classification တွေလောက်မယ်နောက်ပြီးွားပြီဆိုရင်ဆရာတို့ဒီ classify classifying လောက်တာကเนาะဆရာတို့က voice database FTP အစားရှိတာတွေဆိုတော့ classifying တွေလောက်ရမယ်เนาะလောက်ပြီးရင်အာတော့မိမိရဲ့ကွန်ပျူတာစီကနေပြီးတော့နော်ဟိုပို့လိုက်တဲ့ packet ပေါ့မိမိကွန်ပျူတာစီကမိမိရဲ့နောက်ဘော်ထဲမှာရှိတဲ့ကွန်ပျူတာလို့ပြောရင်တော့ပို့စင်ပြေတယ်နော်မိမိနောက်ဘော်ထဲမှာရှိတဲ့ကွန်ပျူတာတွေကဒီ packet တွေကိုပို့လိုက်ပြီပို့လိုက်တဲ့အခါမှာမိမိနောက်ဘော်ထဲမှာရှိတဲ့ကွန်ပျူတာတချို့ကွန်ပျူတာတွေက voice နဲ့ပတ်သက်တဲ့ packet ကိုပို့မယ်တချို့ကွန်ပျူတာတွေက database နဲ့ပတ်သက်တာပို့မယ်တချို့ကွန်ပျူတာတွေက FTP နဲ့ပတ်သက်တဲ့ packet တွေပို့မယ်ဟုတ်လားဒီလိုမျိုးအမျိုးမျိုးသော packet တွေကမိမိရဲ့ router ထဲစီကိုရောက်လာပြီဆိုရင် router စီရောက်ပြီဆိုရင် router ကတော့ဒါမှဆရာကဒါဟာ voice ဆိုရင် voice နဲ့ပတ်သက်တဲ့ packet အစုအဝေး database ဆို database နဲ့ပတ်သက်တဲ့အစုအဝေး FTP ဆို FTP နဲ့ပတ်သက်တဲ့အစုအဝေးဆိုဒီလိုမျိုးဆို classification နဲ့ဆရာကခွဲခြားပေးတာပဲ Okay ခွဲရဆိုတော့ခွဲပြီးွားရင်ဆရာကဘာလုပ်ပြီးလဲဆိုတော့သိဖို့အတွက်ဆရာက marking လုပ်ရတယ်ဒါဟာ voice ဖြစ်ပါတယ်ဒါဟာ database ဖြစ်ပါတယ်ဒါဟာ FTP ဖြစ်ပါတယ်အဲ့တော့ဆရာ marking လုပ်ရတယ်ကိစ္စထပ်ပြီးတော့လိုရမယ်เนาะအဲ့တော့ Jewish mechanism အဲ့တော့ပါပါလာပြီလေ classification နောက် marking okay ပြီးရင် congestion management traffic က congested ဖြစ်သွားပြီနော်ဟာလား network traffic congested ဖြစ်သွားပြီနော်ဟာလားအပက်ကက်တွေနော်ဟာလားဟိုသွားဖို့အတွက်ကိုမိမိရဲ့ router ရဲ့နော်ဟာလား output ကျူပေါ့တနည်းပြောရင် egress ကျူပေါ့ဒီ egress ကျူထဲမှာပက်ကက်တွေကပြည့်နေပြီဟာလား traffic က congestion ဖြစ်နေတော့ကျူတွေကနေပြီးတော့ output ကျူတွေကနေပြီးတော့ပက်ကက်တွေကထွက်လို့မရအောင်ဖြစ်နေဒါဆိုဒီလိုခြေနှမျိုးမှာဆိုရင်နောက်ထပ်ရောက်လာတဲ့ packet တွေက forwarding decision ချပြီးွားပြီဆိုရင်ဟုတ်လားဦးစားပေးရမယ့် packet နဲ့ဦးစားမပေးရမယ့် packet အဲ့တော့ရောက်လာတဲ့ packet ကဦးစားပေးရမယ့် packet ဒါပေမဲ့ကျူဝပြည့်နေပြီဒါဆိုရင်ဘယ်လိုမျိုးဆက်လို့ကဒီ congestion ကိုဆက်လို့ management လုပ်လို့ရမလဲပေါ့နော်အဲ့ဒါမျိုးလေးဆက်လို့စဉ်းစားကြလေးလိုလာပြီအဲ့တော့ဒါဆိုရင် congestionmanagement ဆိုတာရှိမယ် Jewish mechanism မှာ okay ပြီးเนาะဘယ်လိုမျိုး management လုပ်မလဲပေါ့เนาะ cell traffic တွေကိုဒါ congestion management ဆိုတာဆော်ဒီထဲမှာဘာတွေเนาะရှိမလဲဆိုရင် cell ရှိမှာเนาะ priority သတ်မှတ်တဲ့စနစ်တွေပေါ့เนาะဒါတွေကတကယ်တော့ဒီ congestion management ဆိုတော့เนาะရှိမှာလာနိုင်မယ်အကောင်းပြင်ဆိုတော့ congestion avoidance เนาะဒီ congestion avoidance ကကြတော့ဘယ် packet တွေကိုတော့ဆိုတော့ top flow အောင်မင်းเนาะဟုတ်လားคุณน่ะบ่จูเด้มาปี่ดิบ่เลยปี่ได้ขาจังเบแพ็คเกตก็တော့ไอ้จูเด้มาปี่เนี่ยเบแพ็คเกตก็တော့ยังไม่จูดาဆိုရင်ดอฟโลပြိုင်มั้ยเนาะล่ะยังจีได้แพ็คเกตก็တော့ဒီจูเด้ဟုတ်เนาะล่ะอุษาไปပြီးတော့မဝင်ခိုင်းလိုက်มั้ยဗောဒီလိုပုံစံမျိုးဗောဒါကိုဆိုတော့คอนเจชั่นอไฟแดนซ์လို့ခေါ်တယ်เนาะจูเวสเมคานิซึมမှာคอนเจชั่นอไฟแดนซ์ဆိုတာရှိมั้ยနောက်ပြီးဆရာတို့ทราฟิกลิมิตเนาะล่ะဘန်ဝေးလิมิตတွေတတ်မှတ်တာဗောเนาะတတ်မှတ်တဲ့အခါမှာဆရာတို့ဟာလာပေါ်လစ်ပူလစ်စီရဲ့ဆရာတို့ shaping ရဲ့နော်โอเคနှစ်မျိုးပေါ့နော်โอเคအဲ့တော့ policy နဲ့ shaping နဲ့နှစ်မျိုးရှိမယ်ဒါတော့ဒီ Jewish mechanism မှာဒါဆက်လုပ်တာဘန်ဝင် limit တတ်မှတ်တဲ့ခါမှာအသုံးပြုတဲ့အရာပေါ့နော်ဒီ policy နဲ့ shaping ရโอเค coming ဒါဆိုရင် Jewish mechanism မှာပါရှိလဲဆိုရင် classification marking congestion management congestion avoidance policy shaping ဆိုပြီးတော့စုစုပေါင်း6မျိုးနော်ရှိလိမ့်မယ်ဒါ Jewish mechanism လေးလို့ဥစားပြမှာနားလေတာမယ်ကောင်းပြီအရှိစပ်ပြီးကြည့်အောင်နော်အ Jewish mechanism နဲ့ပတ်သက်ပြီးတော့ဆရာတို့အောက်မှာထပ်ပြီးတော့တခုချင်းစီကိုလေ့လာကြည့်မယ်အဲဆရာတို့ classification နဲ့ marking ရတော့တွဲရမှာပဲဆရာတို့ပေါ့နော်တွဲပြီးတော့ဆရာတို့လေ့လာမယ်အမျိုးအစားခွဲမယ် marking တတ်မှတ်မယ်
โอเคမျိုးစားခွဲရဲဆိုတော့ဘာလို့ဘာမျိုးစားခွဲမှာလဲဆိုရင်ဟုတ်လားကျွန်တော်မျိုးစားခွဲရဲဆိုတာက voice ဆိုရင် voice နော်ဆရာဆုံးချလိုက်မယ်ဟုတ်လားဝင်လာတဲ့ packet တွေကနော် router စီကိုရောက်လာပြီဆိုရင်နော် packet တွေရောက်လာပြီဆိုရင်ရောက်လာတဲ့ packet တွေကနော်ဆောင်းနေနေ voice ဆိုရင်လည်း voice ပေါ့ streaming ဆိုလည်း streaming ပေါ့ဟုတ်လားနော်အစားရှိတဲ့ router ကလစဖိုင်းလောက်တာပေါ့ voice နော်ဟုတ်လား streaming voice ဟုတ်လား critical call signaling နေ interactive video အစားရှိဖြစ်စရာတော့ဘာလုပ်မလဲဆိုလို့ရှိရင်ဟုတ်လား traffic တွေကိုဆက်တော့ classify လောက်အောင်okay အဲ့ဒီ traffic တွေကို classify လုပ်ပြီးွားရင်အဲ့ traffic တွေကိုဆက်တော့ marking လောက်အောင်နော်ဟုတ်လားဒါမှသာလင်းနော်ဟုတ်လားဟို classify လုပ်တယ်ဆိုတာဆရာတို့ကတော့အခုဒီမှာပုံဝင်ရပါတော့နော်ဟိုကိုယ်အနေနဲ့ကိုယ့်နောက်ဝဲမှာရှိနေတဲ့အမကွန်ပျူတာတွေကနေပို့လိုက်တဲ့ packet ဘယ်သူကတော့ voice ဘယ်သူကကိုယ်အမြင်မှာတော့ကိုသိတယ်လေဒါ voice traffic ဒါကနော်ဟုတ်လား streaming traffic နော်အစားရှိဖြစ်ပေါ့ဒါတော့ကိုအမြင်မှာတော့သိတာပဲဒါပေမဲ့ router အနေနဲ့ကြည့်မယ်ဆို router မှာကြတော့ဆရာတို့ကိုယ်တိုင်က classify လုပ်ပြီးတော့မှခွဲခြားပြီးတော့မှ router နားလည်မှာ okay အဲ့ဒါဆိုရင်ဆရာတို့ကနော်ဟုတ်လား video conference ဆို video conference နဲ့ပတ်သက်တဲ့ဟာတွေ voice ဆို voice နဲ့ပတ်သက်တဲ့ဟာတွေ critical data ဆို critical data နဲ့ပတ်သက်တဲ့ဟာတွေဆရာတို့ကဒါ classify လုပ်ပြရ okay အဲ့လိုလိုက်တဲ့အခါမှာဘာပါလာလဲဆိုတော့ marking လုပ်တဲ့စနစ်ပါတခါလည်းပါလာတယ် okay အဲ့တော့ဒီလိုဆိုရင်ဆရာတို့ကအဲ့တော့မိမိရဲ့ router CO ပေါ့နော်ဥမာဆရာတို့ကဒီမှာ classify လုပ်ထားတဲ့ traffic တွေရောက်လာပြီရောက်လာခါမှာ voice traffic ရောက်လာမယ် okay ဒါဆိုတော့ critical data ရောက်လာမယ် critical data ရောက်လာမယ် okay ဒီ search ပြည့်ဆိုတော့ဒါဘာလို့လဲ classify ခွဲတယ်ပြန်ဆက်လို့ဘာလုပ်ပြီလဲဆို marking မှာလုပ်ပြီလဲလုပ်တဲ့ခါကျရင်ဒီ output interface ကနေထွက်သွားပြီဆိုရင်ဒီ packet တွေမှာ marking ဆက်လို့လုပ်ထားတဲ့အတွက်ကြောင့်မလို့ဒီ service provider မှာရှိနေတဲ့ router တွေကလေဒါဟာ voice packet ဒါဟာ critical data သူတို့တွေကလည်းနားလေတယ်เนาะအဲ့ခါကျရင်ဒီမှာဒီ service provider မှာလည်းသူတို့လည်းဒီသူတို့ router မှာ JOS တွေ configure ချမှာเนาะဆက်လို့ကတော့ဆရာရဲ့ကိုယ့်ရဲ့ local router မှာ JOS ကို configure ချโอเคแล้วถ้าถ้าส่วนบาဖြစ်ပြီလေအဲ့တော့ marking လုပ်တဲ့စနစ်ပါပါတဲ့ခါကျတော့ site provider မှာရှိနေတဲ့ router တွေကလေဇာတ်လို့ CR နေပို့လိုက်တဲ့ packet တွေကိုเนาะအရှိမရှိနေတဲ့ network router တွေကလေသိနိုင်တယ်เนาะဒီ packet ကဘာဖြစ်တယ်ဒီ packet ကဘာဖြစ်တယ်ဆိုတော့သိနိုင်တယ်โอเค marking လုပ်တဲ့ဆိုတော့ marking လုပ်တဲ့တန်ဖိုးတွေထည့်ရတာပေါ့ဥပမာဇာတ်လို့ voice ဆိုရင်တော့တန်ဖိုးကဘယ်လောက်ဖြစ်တယ်ပေါ့เนาะဟာ voice ဆိုရင်တော့သူရတံဥမာပြထားပြတော့ voice ကတမဟလာဆရုမ voice ကမ class 8ဆိုရင် 8 ပေါ့ကွာဥမာပြဆက်တတ်မှတ်လိုက်တာပေါ့နော် okay အရှိမှာတော့ဆရုဒီလေးသွားမှာပေါ့နော်ဒါဥမာနေနဲ့ဆရုဒီမှာဒီတံမိုးတွေဥမာပြတာ okay အမ marking လုပ်လိုက်တာအမ voice ဆိုရင် 8 ပေါ့ဟလာမဆရု critical data ဆိုရင် critical data ဆိုရင်တံမိုးကဘယ်လောက်လဲဆိုတော့ 5 ပေါ့ okay အစားရှိပြဆရုဒါ marking လုပ်လိုက် traffic ကို classify လုပ်တယ်ပြီး marking ထပ်လုပ်ပေးလိုက်ဒါဆိုရင်အရှိမရှိနေတဲ့နော်လား router ကလည်းနော်လားအဲ single single သော router တွေကလည်းဘာလို့တိပြီလဲဆိုလို့ရှိရင်ဒီ packet မှာပါလာတဲ့ marking လုပ်ထားတဲ့တန်ဖိုးပေါ်ကြည့်ပြီးတော့ဒါဘယ်တန်ဖိုးဆိုရင် voice ဘယ်တန်ဖိုးဆိုရင် critical data အစားရှိဖြစ်သူတို့လည်းခွဲကြလို့ရသွားပါလိမ့်မယ်။ကောင်းပြီ။အဲ့ဒါဆိုရင် JOS mechanism မှာဘာရှိမလဲဆိုလို့ရှိရင် classification နဲ့ marking okay နားလည်မလို့ယူစားမနော် okay ဒါဆိုရင် classification ရဲ့ marking ရဲ့နော် okay နောက်ခု congestion management okay congestion management congestion management ကကြတော့ဆိုတော့ကျူထဲမှာပေါ့နော်ခုနကဆိုတော့ packet တွေ classify လုပ်တယ် marking လည်းလုပ်လိုက်ပြီ marking လုပ်ပြီးမှဆိုတော့ကျူထဲမှာပက်ကက်ကိုထားမယ်ထားတဲ့အခါမှာဘယ်လိုပုံစံမျိုးနဲ့ output ကျူထဲမှာထားမှာလဲเนาะဆရာတို့ခဏနော် okay အကျူထဲမှာနော်ဟုတ်လားဘယ်လိုထားမလဲပေါ့ okay congestion management အဲ့တော့ကျူထဲမှာထားတဲ့အခါမှာဟုတ်လားဆရာတို့ဦးစားပေးရမယ်ပက်ကက်တွေရှိနိုင်တယ်နော်ဟုတ်လားဦးစားပေးရမယ်ပက်ကက်တွေရှိနိုင်တယ်ဟုတ်လားဆရာတို့ high priority ပေါ့အဲ့လိုမှမဟုတ်ဘူးဆရာတို့ကlow priority เนาะล่ะ low priority นี่เนี่ยชื่อแม้เนาะล่ะท้าแม้แพ็คเกจမျိုးล่ะ
เนาะนะถ้าเซรัว congested ဖြစ်သွားပြီဆိုမိမိရဲ့ nerve traffic က congested ဖြစ်သွားပြီဆိုရင်ဆရာတို့ဒါစဉ်းစားမယ့်ကိစ္စเนาะဆရာတို့ရောဆရာတို့ဒါဘယ်သူရဲ့ shoot down လဲဆိုဆရာကျူတွေကျူမှာသွားပြီးတော့မြင်ရမယ့်ကိစ္စโอเคငါကျူကျူလို့ပြောတဲ့ခါကျတော့ဆရာတို့အချိန်မှဆရာပြောတာလေ packet loss ဖြစ်ရတဲ့အကြောင်းရင်းလေးเนาะအဲ့ဒီမှာဆရာတို့အခုက congestion management လုပ်ဖို့အတွက်ကိုဆရာတို့ဘယ်လိုစဉ်းစားမလဲဆိုတော့အခုရဲ့ router ရဲ့ဒီเนาะ import interface ပေါ့เนาะလားဒါ import interface ဒါဝင်လာပြီเนาะ IP packet တွေဝင်လာပြီဆိုရင်ဘာလုပ်ပြီလဲဆို forwarding တစ်စင်းချာပြီး follow ပြီဆိုရင်ဘယ်ကိုရောက်ပြီလဲဆိုကျူတဲ့ကိုရောက်ပြီနောက်တစ်ခါမှာဒီ router နဲ့ဟုတ်လားဒီเนาะမိမိနဲ့ interface ပေါ့เนาะဒါ router ရဲ့ဒီ link ကြားမှာဒါ node link ကဒါ congestion ဖြစ်သွား congested ဖြစ်သွားပြီလို့မှတ်လိုက်ပေါ့เนาะ okay traffic က congested ဖြစ်သွားပြီဖြစ်သွားပြီဆိုရင်အဲ့တော့router ရဲ့ output ကျူထဲမှာအဲ့တော့ output ကျူထဲမှာဘာဖြစ်ပြီလဲဆိုတော့ packet တွေကကျူထဲမှာပြည့်နေပြီပြည့်တဲ့ခါကျတော့ပြည့်တဲ့ခါကျတော့ဆရာကအဲ့ခါကျရင်ဟဲ့လားတချို့ packet တွေကနော်လားအဲ့တော့ဆရာပြည့်ပြီဆိုတော့နော်လားဒီမှာ congested ဖြစ်နေဆိုတော့ပြည့်ပြီဆိုတော့ဒီမှာဆရာဒီမှာရှိနေတဲ့ packet တွေကတချို့ packet တွေကဆရာကအရင်ပေးထွက်မှာလားနော်လားဒုတိယဦးစားပေးနေတဲ့ပေးထွက်မှာလားပထမဦးစားပေးနေပေးထွက်ရမှာလားဒါမျိုးဆိုတော့စဉ်းစားတော့ဒီကျူထဲမှာဟောလာဘသူ့ကိုအရင်ဆုံးဆိုတော့ပေးဝင်ပါလေဝင်လာတဲ့ traffic တွေထဲမှာဟုတ်လားအဲ့တော့အဲ့ဒါမျိုးဆိုတော့စဉ်းစားဖို့အတွက်ကိုဘာတွေသုံးရလဲဆိုတော့ predicate စနစ်တွေဆိုတော့စဉ်းစား predicate နော်ဘသူ့ကိုဦးစားပေးပြီးတော့ဆိုတော့ထားပါလေဟုတ်လားဘယ် packet ကိုတော့ဦးစားပေးပြီးတော့ပို့ပါလေနော်အစားရှိဖြစ်ဆိုတော့ predicate ကိုစဉ်းစား okay အဲ့တော့ဒီ predicate နဲ့သက်ဆိုင်တဲ့ကိစ္စတွေကိုဆက်လို့စဉ်းစားတဲ့အခါမှာဦးစားပေးနေတဲ့ဆရာကိုထည့်ပြီးစဉ်းစားတဲ့အခါမှာဒါ၃နဲ့စနစ်တွေကိုဆက်တော့ဘာလို့ခေါ်လဲဆိုရင် congestion management လို့ခေါ်ပါတယ်เนาะအဲ့တော့ congestion management ကဘယ်သူတွေပါလဲဆိုတော့ပုံမှန်ဆရာတို့တည်ပြီးသားပါဆရာတို့ default device တိုင်းက FIFO လို့ခေါ်တဲ့ first in first out ရှိတယ်ဟလာ priority queue ရှိမယ် custom queue ရှိမယ် waiter fare queue class pay waiter fare queue low latency queue ဆိုပြောဟလာဆရာတို့ queue မှတ်တည်းဒါတခုပြတဲ့ဒီကျူရင်နော်တက်ကနစ်ဒီ6မျိုးဒီ congestion management အတွက်အသုံးပြုတာဖြစ်ပါတယ်နော်ဒါတွေကိုဆရာတို့အရှိမအရှိရောက်တော့မှလက်တွေ့လုပ်ပြမယ်နော်အဲ့တော့ default ကတော့ first in first out လी first in first out ဆိုတော့ packet တိုင်းကအားလုံးကတူညီတယ်ပဲသူ့ရဲ့သဘောတရားကြီးอ่ะနော်လာဝင်လာသမျှ packet တိုင်း voice လာဘာလာသူဘာမှမစဉ်းစားဘူးနော်လာ first in first out အရင်ရောက်တဲ့သူကျူထဲကိုရောက်မယ်ပြီးအရင်ရောက်တဲ့သူအရင်ထွက်ဒါပဲယူလေးပဲအဲ့တော့ဆရာတို့ဥမာအနေနဲ့ပြောရမယ်ဆိုလို့ရှိရင် router စီကိုဒါ packet 10ခုရောက်လာတဲ့အခါမှာ packet 1 2 3 4 5 6 7 8 9 10ရောက်လာတဲ့အခါမှာဥမာနော်လားကျူထဲမှာဥမာ packet 5ခုနော်ဟုတ်လား5ခုနေရာယူလို့ရမယ်ပေါ့ထားလိုက်ပါတော့ဒါဆိုရင်ငါ packet နော်လားအဲ့10ခုမှာနော်လားပထမဆုံးတော့ packet 5ခုဒီကျူထဲကိုယူရအောင်မယ်ရောက်ပြီးွားရင်နော် output ကျူထဲကိုရောက်မယ်အဲ့ output ကျူထဲမှာစင်အင်္ဂါခုအရင်ထွက်ပြီးပြီဆိုတော့မှနောက်ထပ်ကျန်တဲ့5ခုပါနော်လား output ကျူထဲကိုထပ်ရောက်ပြီးတော့ထပ်သွားလို့ရမယ်ဒီလိုပုံစံမျိုးပဲအရင်ရောက်တဲ့သူအရင်ထွက်ပါ okay first in first out နော်လားအကယ်၍ဒီ output ကျူထဲမှာပေါ့နော် packet 10ခုထဲမှာစန်တာ5ခုစာပဲစန်တယ်ကွာစန်တယ်ဥမာအနေနဲ့ပြောတာပေါ့နော် packet က5ခုစာပဲစန်တယ်စန်တဲ့အခါမှာအဲ့တော့အဲ့ဒီပို့လိုက်တဲ့10ခုထဲမှာရောက်တာ5ခုပဲထားလို့ရမှာအပူကျူမှာအဲ့တော့၅ခုပဲထားမယ်ဆိုတော့နောက်ထပ်၅ခုကအကဲ traffic က congestion ဖြစ်နေပြီနော်ဟလား traffic congested ဖြစ်သွားပြီဆိုရင်တော့ဒါဆိုရင်နောက်ရောက်လာတဲ့၅ခုကတော့ loss ဖြစ်ခြင်းခံရမှာပဲအဲ့တော့ဒါဆိုရင်ဆရာတို့အဲ့ဒီခုနကတော့ packet 10ခုမှာဟလားတစ်ခုကနော်တချို့သော packet တွေက voice တချို့သော packet တွေက critical data တချို့သော packet တွေကအရင်မကြည့်တဲ့ packet ဒီလိုမျိုးတွေလည်းဖြစ်လာနေတယ်အဲ့လိုမျိုးဆရာတို့ခွဲကြလိုက်မယ်ဆိုရင်ဇောင်းနေနဲ့ first in first out သုံးမယ်ဆိုရင်တော့ဘာမှထူကြမှာမဟုတ်ဘူးเนาะသူကတော့အရင်ရောက်တဲ့သူအရင်သွားပါเนาะဟုတ်လားအဲ့တော့ congestion ဖြစ်တဲ့ချိန်မှာဆိုတော့ဒီ congestion management အနေနဲ့ဆိုတော့ဘာတွေအဓိကเนาะသုံးဖို့လိုလဲဆိုတော့เนาะ congestion mechanism နေเนาะဒီ congestion management tools တွေဖြစ်တဲ့เนาะဒါမှမဟုတ်ရင်ဆိုတော့ queuing strategy တွေဖြစ်တဲ့ priority queuing တို့ဟုတ်လား custom queuing တို့ waiter fare queuing တို့ class pay waiter fare queuing low latency queuing တို့အစရှိတဲ့ဒီလို method တွေဆက်လို့ပါတော့ incomplete ဆိုတော့ဆက်စမ်းသပြီးတော့အသုံးပြုရမှာပေါ့နော်โอเคအဲ့ဒါဆိုရင် congestion management ဆိုတာက packet တွေကိုကျူထဲမှာဘလို့ထားမယ်ပြီးရင်ဘလို့မျိုးအရေးကြီးတဲ့ packet ဆိုရင်နော်လာဦးစားပေး priority နဲ့ပေးထွက်မယ်ဒုတိယနော်လာဆိုတော့အရေးကြီးတဲ့ packet တွေဆိုရင်ဒုတိယဦးစားပေးနေနဲ့စဉ်းစားပြီးတော့ဒီ packet တွေကိုပေးသွားမယ်အစရှိသဖြင့်ဆက်လို့သတ်မှတ်တဲ့
နီလန်းနေကိုဒါကွန်ဂျက်ရှင်မန်နေဂျ်မန့်ဆိုပြီးတော့တောင်းတာပါเนาะโอเคအဲ့ဒါဆိုရင်ကွန်ဂျက်ရှင်မန်နေဂျ်မန့်လုပ်တဲ့နေရာမှာဘာရှိနေဆိုတော့ chewing strategy အမျိုးအစားတွေဖြစ်တယ် first in first out ready chewing custom chewing waiter fair chewing glass bay waiter fair chewing low latency chewing ဆိုပြီးတော့ရှိတယ်ရှိပါလိမ့်မယ်เนาะဒါကွန်ဂျက်ရှင်မန်နေဂျ်မန့်အတွက်တောင်းတာပါโอเคနော်ဆရာဒါအဓိကဆရာဒီမှာ focus လုပ်ပြီးတော့စဉ်းစားရတာเนาะဒီကျူထဲမှာဟာလာဆရာခုဒီကျူထဲမှာဆိုရင်ရောက်နေတဲ့เนาะ packet lady ဒါမှ IV packet lady လို့ပြတာပဲလေတချို့က voice ဖြစ်နိုင်တယ်ဟာလာဟာ voice voice ကနောက်မှာရောက်နေတယ်ဟာလာဒီ packet မှာเนาะဒါကတော့ data ပေါ့ဟာလာတကယ်ဆိုရင် first in first out ဆိုရင်ဟာဒီ packet ကအရေးတိမ်မကြည့်ဘူး voice ဆိုတာအရေးကြီးတယ်ဟာဒီ packet ကရှေ့ရောက်နေ first in first out ဆိုရင်ဟာ FIFO သုံးမယ်ဆိုရင်စနာကြည့်လေဘယ်သူပဲထွက်မှာအရှိရပက်ကနံပါတ်1ပက်ကပဲအရင်ထွက်လို့ရမှာဟုတ်လားနံပါတ်2ပက်ကဒုတိယထွက်မယ်နံပါတ်3ပက်ကဟုတ်ကဲ့ဒါမျိုးအကဲဒါဆရာတို့ကကျူးရင်း strategy တွေထဲကပရဲနော်ဟုတ်လားဒီပရဲဒီစနစ်ပါတာတွေဆောက်သုံးမိဟဲ့ဆိုရင် voice ဖြစ်တယ်ဆိုရင်သွားတနေ့ပက်ကနောက်မှာသွားဒါဥစားပေးနံပါတ်1ရင်ထွက်သူဟုတ်ဆရာတို့အဲ့လိုမျိုးပုံစံမျိုးပြီးလှုပ်လိုက်တဲ့ခါကျတော့ဆရာဘာဖြစ်လဲဆိုတော့ဟုတ်လား delay တွေနော်နေသွားမယ်โอเคအမေနောက်တစ်ခုကပါရှိတယ်ဆို congestion avoidance okay အဲ့တော့ကိုယ့်ရဲ့ traffic ကနော်ကိုယ့်ရဲ့ lane နော် lane မှာ congestion congested ဖြစ်သွားပြီ congested ဖြစ်သွားဆိုကျူအားလည်းပြည့်နေပြီဒီကျူထဲမှာပြည့်နေပြီဆိုရင်နော်ဆရာကပုံမှန်ဆို tape drop ရှိတာနော်ကျူထဲမှာပြည့်ဘာလို့လဲ tape drop လောက်တယ် tape drop လောက်တယ်ဆိုတာကနောက်မှရောက်လာတဲ့ packet တွေကဘာလို့ချင်းခံလို့ဖြတ်ချခြင်းခံရမယ်ဟာလာကျူထဲကိုနေရာယူလို့မရတော့ဒါပေမဲ့အမေကဲဒါဆိုတော့ဒီ2 words ကိုသုံးမယ်ဆိုရင်ဟုတ်လားဥပမာဖြင့်နောက်မှရောက်လာတဲ့ packet ကအရေးကြီးတဲ့နော်ဟုတ်လားအရေးကြီးတဲ့ဇရုပရဒီထဲမှာပေါ့နော်ဥပမာဖြင့်ပြောရင်ပရဒီထဲမှာနံပါတ်1အနေနဲ့ပထမအဆုံးဦးစားပေးကိုပေးရမယ် traffic မျိုးအနေနဲ့ဇရုကသတ်မှတ်ထားတာအဲ့လိုသတ်မှတ်ထားတဲ့ packet ကရောက်လာတယ်ဖြစ်ချင်တော့ကျူရလဲပြည့်နေဘာလို့ဒီဘက်မှာ congested ဖြစ်နေလဲနော် traffic congested ဖြစ်နေတဲ့ခါကျတော့အဲ့တော့ကျူရလဲပြည့်နေခါကျတော့ဒီ packet ကနေရာယူလို့မရတော့ဘူးလေအဲ့ခါကျရင်ဘာလို့ပြင်မလဲဆိုတော့စရုပ်ဒီဘောနော်ဟိုစရုပ်ဒီ congestion avoidance ကဘာလို့ပြင်မလဲဆိုလို့ရှိရင်အမလိုအပ်တဲ့ဒီထဲမှာရှိနေအရေးမကြီးတဲ့ဟုတ်လားလုံးဝ low priority နဲ့တက်ဆိုင်တဲ့ packet ကိုဘာလို့ပြင်မလဲသူလုံးဝဖြတ်ထုတ်ပလိုက်မယ် drop လုပ်ပလိုက်မယ် drop လုပ်ပြီးတော့တကယ်အရေးကြီးပါတယ်ဆိုတော့ packet မျိုးကျူရဲကိုပေးပြီးတော့နေရာယူနိုင်မယ် okay ဒီလိုစနစ်မျိုးဆိုတော့ဒါ congestion avoidance လို့ခေါ်ပါတယ် congestion avoidance မှာတော့စရုပ်အရှိမဘာတွေ့ရမလဲဆိုတော့runner alia detection okay runner alia detection ဟုတ်လား waiter runner alia detection အစာရှိဖြစ်စရာတို့เนาะတွေ့ရပါလိမ့်မယ်ဒါ congestion avoidance လို့လည်းခါမှာအသုံးပြုတဲ့စနစ်ပါเนาะ okay red runner alia detection လို့ခေါ်ပါเนาะဒါဆို congestion avoidance ဆိုတာ packet တွေကိုကျူထဲမှာเนาะ packet တွေပြည့်နေတဲ့အချိန်မှာဘလို့ပက်ကတ်မျိုးကိုတော့ဖယ်ထုတ်ပြီးတော့နော်ဥစားပေးတဲ့ပက်ကတ်တွေကိုပြန်ထည့်ပေးမယ်ဘလို့ပက်ကတ်မျိုးကိုတော့ drop လုပ်ရမယ်ဆိုတော့စဉ်းစားဆုံးဖြတ်တဲ့စနစ်ကိုဆိုတော့ဒါခေါ်တာပါနော် okay congestion avoidance ကောင်းပြီဒါဆို JOS mechanism မှာဆရာခုပြောလာတာဒီ classification marking congestion management congestion avoidance နောက်တစ်ခုက policy ရဲ့ shaping okay no policy shaping okay policy shaping ဘာလို့ဆိုရလဲကြည့်ကြည့်အောင်เนาะသူတို့နှစ်ခုလောကတော့ bandwidth limit တတ်မှတ်တဲ့စနစ်တည်းပဲတတ်မှတ်တဲ့အခါမှာ policy နဲ့ shaping ကဘာကွာလဲဆိုတော့ policy ကကြတော့ဥပမာဖြင့်ဒါဆရာတို့တတ်မှတ်ထားတဲ့ bandwidth ပမာဏပေါ့ဒီတိုင်းတာလေးอ่ะเนาะဒီ bandwidth ပမာဏတတ်မှတ်ထားတယ်တတ်မှတ်ထားတဲ့ခါမှာဟုတ်လားဒေါင်းလုဒ်ဆွဲတာဖြစ်ဖြစ် upload တာဖြစ်ဖြစ်ဒီအတွင်းထဲမှာပဲသွားရမယ်เนาะ policy อ่ะเนาะဒီအတွင်းထဲမှာပဲသွားရမယ်ဒီလိုကြော်တက်သွားတာမျိုးမရှိအောင် okay ဒါဆိုရင်ကြော်တက်သွားတဲ့ packet တွေဆိုဘာလို့ပြင်မလဲဆိုတော့ policy อ่ะလုံးဝဖြတ်ချပြင်မှာဒါ ਈ ဆိုရင်ဖြတ်ချပြင်မယ်ဒီ packet တွေอ่ะဒါလုံးဝသူဖြတ်ချပြင်မှာเนาะဒီမှာသူပေးသုံးတဲ့အတိုင်းဒါတိတိပဲရှိတာဒါ ਈ ဆိုဒါ drop လုပ်မယ်ဒါ ਈ ဆိုလည်းဘာလို့ပြင်မလဲ drop လုပ်ပြင်မယ်ဒီမှာရှိတဲ့ဟာလေဒေါ်လုပ်လိုက်မယ်โอเคဒီမှာပါเนาะဥမာနေတာဒီမှာမြင်ရမယ်ဒီနေရာဒါတွေကဒေါ်လုပ်လိုက်တယ်
निया ली रीबा ओके अतिबोझन गोसरो पॉलिसी नो करे नो पॉलिसी ने पहुँचे लिमिट तमाई डा पैकेट लॉस थी तो आशी नो ना पैकेट लॉस थी तो आशी नहीं निया ले वो नो ओके तासुई शेपिंग शेपिंग और सरु ट्रैवल पॉलिसी ट्रैवल शेपिंग और ट्रैवल शेपिंग लोग टाइ कैसा जा रहा ट्रैवल शेपिंग आ जाता भातों माले जो तो पैकेट को दिल्ली नहीं है जुलाई दे ना ला दिल्ली नहीं है जुलाई जू जू भी आतू मापल बफा बफा जो जागे मैं मोरी बा ना सर बफा जो ला दिल्ली जू में बफा तो में ऐ पोमा रिली में ना तब मैं थारे अटाइन डाटे मा पी तो में सोलो जनारो मा सरु डी मा ना सरु तब मैं थारे पहुंच पमाना ले शीने तो मा ना ओके दिया नहीं दी थी वो ना थाई बारो सरु पहुंच पलाव तो हमारे सो मटाइम में कभी पास आके और टाइम में कभी पास आके है चौलाई ट्रबिटी हूँ भालू भी ले सो तू ने ऐ चौ ने ना ना मार टाइम ना पमाना होता ना ट्रबिकल लाने ऐ मार चौलों ने ट्रबिटी हूँ तू बेरे हूँ ठेले सो तो बफा प्यानु भी रो बफा रे हो तू साठ हो भी रे अब पक्का लॉस ने वाला बनो दमासुई डा बफा बफा डी मार्टुन यार ऐसे ही पाइनु डा बफा रे हूँ ठेला रे उमा प्यार रा सॉरी ना दिनिया ली रिया अदुन मार सरु तों द्वारे ट्रबल लेसी मैंने ये ना अदु बफा रे हो पाउंड ठेला डे दमा लेसी डे डी ट्रबल डी हो तू प्याचा मत प्याचा लाइव ना शेपिया बालो ले तुम आ साठ हो बिरो बफा रे हो साठ हो बिरो प्यान दों बिरे ना डी डी तुम आ ट्रबल डी ट्रेले ना ओके तुम आ प्याचा में ट्रबल डी ले ना ना तू पोमन सुनो पॉलिसी सुही बालो बिया माले प्याचा बिया मा शेपिया जा रो एलो मोरो बफा दो मिनट तो आप ही ना ओके और आधा पॉलिसी ने शेपिंग मा कच्चा जगह रो शेपिंग आ रो बफा दो मिनट ना ला बहुई ती बहुई पोमा अब क्या दियो तो नहीं दिया लॉस में पिया ना तू लोग पी रहे हो डिलीट हो चुका हो ना रो पॉलिसी हाँ बहुई तमा थारे बहुई ठे चौला रे ट्रबिटी को लो बालों पे ले सुई चाचा बिरे ओके कॉमी डा सुन खुश तेना जामा जूस मेकेनिज्म क्लासिफिकेशन मार्किंग कंजेशन मैनेजमेंट कंजेशन अवॉइडेंस पॉलिसी शेपिंग सुसुबा छाउ ना राहु जूस मेकेनिज्म नीलू ना ले राम ना दासो इन्हें पेंच हो लाइडे खामा क्लासिफिकेशन या म्यूसा खोए रे अरे म्यूसा रे हो मार्किंग तम मटे दिलू मार्किंग तम मा डाली सीमा सिंह रे सिंगे सिंगे दो राव डाली याले ढा वॉइस ला ढाका नौ ला क्रिटिकल डेटा ला रहा फिर उन्हें पता रहे डेटा ला साथ में दूर ले ना ले नहीं ना ना भी इंसान कुंजाशी मैनेजमेंट अलग कुंजाशी मैनेजमेंट मारो पारी इंसान तो नहीं आले सोल्यूशन अलग इंसान प्रेडिशन ने तो ना रे शिमे ना अलग डफो आलो मारो फर्स्ट इन फर्स्ट आउट तो ना रे लूरो ना ले राम ना फीफो वो फर्स्ट इन फर्स्ट आउट तो मारे कुंजाशी अवॉइडेंस मारो पारी तो ने सुरो रेड लुक हो रे रन आलिया डिटेशन ना अलग अरे चूआ पी नहीं है छे माँ ना चू पी नहीं है छे माँ पैकेट का चावला में सुई ऐ चूरे माँ यम चीरे पैकेट को छछा पी लो उजा पी आ में पैकेट को चूरे माँ नहीं आयु गाय ना डा कुंजाशी अफाइडेंस पे दे छे माँ लोग पॉलिसी शेपिंग पॉलिसी आ चारो पैकेट तम अठारे रिली में चौराने पैकेट इकोनो ड्रॉप लो पी में शेपिंग यारो ना ला पैकेट यू डिले जू भी रो बफा तो में तो भी रो मार डिले जू भी रो लॉस में पिया तब अठारे रिंग ड्रीम आ पी तो आमे ओके कामी डासों ने जूस मगने जाऊं नाले नाले में लुसा यूसा में ना